မင်္ဂလာပါဒီနေ့ညွေပေးတော်မှာကတော့အနော်ရထမင်းကြီးဟာပကံရွှေစည်းခုံဘုရားတိုင်အတွင်းမှာဆူယုံထားခဲ့တဲ့အတွင်း38မိနစ်တွေဟာအာနန္ဒရိယသောပိတရားရဲတွေမှာလဲပါရှိပြီးတော့မြတ်စွာဘုရားဟောထားတဲ့38အတွင်း38မိနစ်အကြောင်းကိုညွေပေးသားမှာဖြစ်ပါရဲခင်ဗျာအတွင်း38မိနစ်မှာတော့နံပါတ်1တထထတထနမင်းကြီးပဲဖြစ်ပါလေဂန္ဓပတ်နတ်ဖြစ်ပြီးတော့နဝဝိတန်စာကိုဝစ်စင်ကလက်တဖက်ကတန်လျက်ကိုကိုင်း သူတစ်ဖက်တောင်တစ်ဖက်လဲနှပ်ပုံသဏ္ဍာန်ပဲဖြစ်ပါလေနံပါတ်2ဝိရုတကဂုံမန်နှပ်ပဲဖြစ်ပါလေနဝိတန်စာကတော့ဒထဒထနာမည်ကြီးတိုင်ပဲဖြစ်ပါလေနံပါတ်3ဝိရုပခာနာမည်ကြီးငကားတူအုပ်ဆိုးတဲ့နာမည်ကြီးပဲဖြစ်ပါလေနဝိတန်စာကတော့ဒထဒထနာမည်ကြီးတိုင်ပဲဖြစ်ပါလေနံပါတ်4ကုဝေရနာမည်ကြီးဘလူးရွေနာမည်ကြီးပဲဖြစ်ပါလေ နဝဝိတန်စာကတော့တထထထနမင်းကြီးအတိုင်းပဲဖြစ်ပါတယ်ဒီနမင်းကြီးလေးပါးကိုတော့သာသနာ့ဆောင်နမင်းကြီးလေးပါလို့အများကခေါ်တွင်ကြပါတယ်နံပါတ်၅တကြမင်းတကြနှက်ကတော့ခယုတင်တာမိရတံကိုဂင်ထားတဲ့နတ်ပဲဖြစ်ပါတယ်နံပါတ်၆မဟိတရမဟိတရကတော့နဝဝိတန်စာကိုဝတ်ဆင်ပြီးနှွာလောက်ဥတဖ်ကိုစီကလှန်သုံးခွာကိုဂင်ထားတဲ့နတ်ပဲဖြစ်ပါတယ်နံပါတ်၇မဟာပိနေနတ်ကိုယ်နဲ့ဆင်ဥကောင်လက်ရလက်နှက်คู่မှာအထက်လက်မှာချုံ အောက်လက်မတန်လျက်ကိုခြင်ပြီးတော့ဝဲဘက်လက်ကွပ်မှာအထက်လက်မှာစက်ဝိုင်းအောက်လက်မှာမိမိဥကောင်းမှရှိတဲ့စင်နမွန်ကိုခြင်စုပ်နေပြီးတော့ကြွေရင်ကိုစီးတဲ့နှပ်ပဲဖြစ်ပါတယ်။နံပါတ်၈စင်တီမီတာစင်တီမီတာကတော့နှပ်သမီးဖြစ်ပြီးတော့လက်ဆက်ဘနှရ၅ဘက်မှာဓာားလွယ်တန်လျက်လန်တန်ချုံဓမြံတစ်ခုစီခြင်ထားပြီးတော့လက်ဝဲလက်၅ဘက်မှာတော့ဒိုင်း T ၄ပဒီ Q သင်္ဆာတဲ့တစ်ခုစီကိုခြင်ထားပြီးတော့ ပရမညာဉာဏ်နဲ့ရ so ှင်သိရင်ကိုစီးပါတယ်နံပါတ်9သူရတ္တိမေတော်နတ်သမီးဖြစ်ပြီးတော့နတ်ဒေစာကိုဝတ်ဆင်လျက်လက်တဖက်မှာတော့ကြာပန်းကန်ကိုဂင်ပြီးတော့ဟင်းတိုင်ရင်ပေါ်မှာထိုင်နေတဲ့နတ်သမီးပဲဖြစ်ပါတယ်နံပါတ်30ပြတ်သမင်ကြီးခေါ်ရတ္သမင်ကြီးနတ်သမီးလက်ကပန်းကန်ကိုဂင်ပြီးတော့ဖျားရှိခိုးနေတဲ့နတ်သမီးပဲဖြစ်ပါတယ်နံပါတ်7စန္တာစန္ဒီနတ်သမီးတန်းဖြစ်ပြီးတော့နတ်သမီးတန်ဆာနဲ့နတ်ဒေစာသာထူးခြားခြားနာရတယ် နံပါတ်၇အာလာဝီမတ်တက်ထားပြီးတော့တန်လျက်ကိုင်းနေတဲ့နှပ်ပုံသဏ္ဍာန်ရှိပါတယ်။နံပါတ်၇မာနက်လက်ဝဲလက်ရလက်၁၀ခုစီမှလက်နှက်2မျိုးစီပေါင်းပြီးတော့လက်နှက်အမျိုး၂၀ကိုင်းတဲ့နှပ်ပဲဖြစ်ပါတယ်။နံပါတ်၁၄တောတပန်အင်ဂျင်ပင်စောက်အင်ဂျင်ဘက်နှစ်ဖက်ရှ िख ိုးနေတဲ့နှပ်ပဲဖြစ်ပါတယ်။နံပါတ်၁၅အနာကန်ရှစ်တဘင်းစောက်ရင်နှက်တဘိတ်တော်အနည်းရက်ခတ်နေတဲ့နှပ်ပဲဖြစ်ပါတယ်။ နံပါတ်၆စပုတိပမတက်ထာကတန်လျက်ကိုင်းနေတဲ့နတ်ပဲဖြစ်ပါတယ်။နံပါတ်၇စပုတသိ့စပုတသိ့နတ်ဟာလည်းမတက်ထာပြီးတော့တန်လျက်ကိုင်းနေတဲ့နတ်မျိုးစားပဲဖြစ်ပါတယ်။နံပါတ်၁၈စပုချန်တာနံပါတ်၁၉စပုจิตတိနံပါတ်၂၀စပုတပြေလူတစ်ဖက်ထောင်တစ်ဖက်လှဲနဲ့ထိုင်ပြီးတော့တန်လျက်ကိုင်းနေတဲ့နတ်ပဲဖြစ်ပါတယ်။နံပါတ်၂၁စပုတသာစပုတပြေနဲ့အတိုင်ပဲဖြစ်ပါတယ်။ နမနသနှစ်ဇဗုတမို23ဇဗုယံအောင်24ရွှေတဆူ25ရွှေပြည်တင်26ရွှေညိုတင်27ရွှေစကား28ခရယာပင်ဆောင်နက်လက်မှာခရယာပွင့်ပန်းနဲ့까요ပြီးတော့စ िख ို့နေတဲ့နှစ်ပဲဖြစ်ပါတယ်။နံပါတ်29မကြည်ပင်ဆောင်နက်မှတ်တက်တာပြီးတော့တန်လျက်ကိုင်းနေတဲ့ပုံစံနဲ့ရှိပါတယ်။ နံပါတ်30စင်ပြူရှင်နဲ့စင်ပြူရှင်နဲ့ကတော့စင်ပြူတော်ကိုစီးနေတဲ့ဟန်ရှိပါတယ်။နံပါတ်31မြင်းပြူရှင်နဲ့မြင်းပြူရှင်ကိုစီးတဲ့နောက်ပဲဖြစ်ပါတယ်။32ငဆွယ်တင်မတ်တတ်တာကတန်လျက်ကိုက်နေတဲ့နောက်ပဲဖြစ်ပါတယ်။33ငနွယ်တင်34ဖက်ပတ်တင်35ဘုံမတင်36ထုံတင်ကြီး37 ပွဲစားကြီးလိုပဲဖြစ်ပါတယ်ဒီ냇39ပါကတော့ပကံရွှေစည်းခုံဖရာတိုင်းအတွင်းမှာတည်ရှိတဲ့냇တိပဲဖြစ်ပါတယ်အနွယ်ထမင်းကြီးကိုတိုင်ထုလုပ်ခိုင်းခဲ့တဲ့냇မင်းကြီး39ရုပ်ပဲဖြစ်ပါတယ်ဒီနေ့မျှဝေပေးခဲ့တာကတော့အတွင်း38냇တရဲ့냇မြေတွင်တဲ့နေထိုင်တဲ့ပုံလေးကိုဗဟုသုတအနေနဲ့မျှဝေပေးလိုက်တာပဲဖြစ်ပါတယ်ခင်ဗျာဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ပါရစေခင်ဗျာ